ကိုရောဤရန်သူတို့ကိုရည်ဆောင်၍ရန်သူကို၎င်းအညှိုးထားသောသူကို၎င်းတိတ်ဆိတ်စွာနေစီခြင်းကနှုတ်ဆုတ်သူငယ်တို့၏နှုတ်ထဲမှအစွမ်းသက်တိကိုစီရင်တော်မူ၏